သာသနာတော်နှစ်2560ပြည့်နှစ်ဩဇာတက္ကရာ1388ခုနှစ်တော်သရင်လပြည့်နေ့2016ခုနှစ်စက်တင်ဘာလ16ရက်စကိုင်းတိုင်းဒေသကြီးစကိုင်းမြို့ပိုးရရမြို့တော်ခမ်းမကြီးတွင်ဆင်းကျင်းပပြုလုပ်အပ်သည့်ဓမ္မပူဇာထူဓမ္မသဘင်အခမ်းအနား၌စကိုင်းမြို့ပိုးရရနှစ်ဖက်မိဘများမှုထား၍ဥတန်ထေစုဒေါက်တာဣစန္ဒာအောင်သမီးမအိကျစင်သအင်တာနက်ဆက်ပစ္စည်းရောင်းဝယ်ရေးမိသားစုတို့၏အမတဒါနဓမ္မဒါနဖြစ်ဖြင့်ဟောကြားအပ်သောဘဝခရီးအတွက်ကြိုတင်ပြင်ဆင်ခြင်းအကြောင်းတရားဒေသနာတော်ဒီနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဘုရား၏မဟာကရုဏာကုံကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိအပမိယံကာလံကရွန်တော်တိဒုက္ခရာမိခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတတတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစိတ်ပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေးအတွက်အသင်္ချာတို့ဖြင့်တော်လဲအဘေမယံရည်တွေ့တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိဒုက္ခရဏိဥ္စာအသက်ချေလဲအင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီဆွန်ကြီးဟုကျတိထဝေငါးသွဲအစုအလုံးခဲရင်တော်မူတော်ကိုကရွန်တော်ဘုရားဖြစ်ရဤတန်ကြိုးကုတ်အားထုတ်တော်မူရသည်ဖြစ်၍ခေရလက်ချေမျက်လုံးအသက်ဆုံးရဲ့နှလုံးစိတ်ဝံကိုရောဤပင်မခြင်းတို့ကတောဘဝတဏ္ဍချိန်ဖမြစွာရောက်တော်မူခဲ့ရရှာလိပြီမဟာကရုဏီကတတတဝါများရင်ဝဲသားကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသောတတနာထသဝိနည်းများစွာတတဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထပညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းမံကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အတုဘဝတုစင်စစ်မသွေဖြစ်ပါစေတည်းဘဝခရီးအတွက်ကြိုတင်ပြင်ဆင်ခြင်းလူတိုင်းကိုယ့်ဘဝကိုအလေးနဲ့စဉ်းစားကြည့်လိုက်မယ်ဆိုရင်ဘဝခရီးကိုသွားနေကြတာဖြစ်တယ်တို့ဟာတန်လျာမှာဘဝခရီးသွားနေကြတယ်ဆိုတာတတိထားကြဖို့လိုအပ်တယ်ဘဝခရီးသွားတယ်ဆိုတဲ့ပုဂ္ဂိုလ်တွေခရီးလမ်းပန်းအတွက်ဘာတွေကြိုတင်ပြင်ဆင်တဲ့တယ်လဲလက်ရှိဘဝတွေမှာဘာတွေလုပ်တဲ့တယ်လဲဆိုတာအလေးနဲ့စဉ်းကျင်စဉ်းစားကြည့်ကြလူတိုင်းဟာစဉ်းကျင်စဉ်းစားမိချင်မှမိကြကိုယ်ဘဝတစ်ခုရလာလို့ရှိရင်ရရှိထားတဲ့ဘဝမှာအစဉ်ပြေမှုအတွက်ဝမ်းဝါအောင်စားဖို့ခါလာအောင်ဝတ်ဖို့ဒီမကစီပွားဥစ္စာတွေတိုးတက်ပြီးတော့
လူရဝင်ဖို့သို့မဟုတ်လူတွေထဲမှာဂုဏ်ရှိတည်ရှိနေနိုင်ဖို့ဆိုပြီးတော့လောကလူတွေဟာကြိုးစားနေကြတယ်သူတို့ဖြင့်ဒီကနေ့ခေတ်မှာလူလာဖြစ်ကြတဲ့ပုဂ္ဂိုလ်တွေဘဝခရီးမှာရှင်သန်မှုအတွက်အသက်မွေးဝမ်းကြောင်းပညာရပ်တွေကိုငယ်စဉ်တောင်ကြီးကလေးဘဝကသင်ယူနေကြမနေမနာပင်ပန်းပန်းနဲ့ကျောင်းပြည်ကျူရှင်ပြည်ကျောင်းဆိုတာလို့ကလေးတငယ်တွေရဲ့ဘဝဟာပျော်ဖို့ဆိုတာအချိန်မရလိုက်ဘူးလက်ရှိဘဝလေးအတွက်ကြိုးစားနေကြတာလို့ဖြေထုတ်ကြည့်မယ်ဆိုရင်ခုရထားတဲ့ဘဝလေးအတွက်လုပ်နေကြတဲ့အလုပ်တွေကများကြတယ်ကိုယ်လည်းအပြန်အလှန်ဆင်ញင်သုံးသပ်ကြည့်ဖို့လိုတယ်ငါတို့လုပ်နေတဲ့အလုပ်တွေဟာဒီဘဝအတွက်ဝမ်းဝါဖို့လားခါနာဖို့လားဘဝမှာအစဉ်ပြေဖို့လုပ်နေတာလားဆိုတာကိုအလေးနဲ့ထားပြီးတော့ဆင်ញင်စဉ်းစားကြည့်သင်ယူရတဲ့ပညာတွေဟာခြေကြီးပေးပြီးတော့သင်ယူကြထို့သောအဲ့ဒီသင်ယူတဲ့ပညာရပ်တွေဟာဒီကနေ့ခေတ်မှာဆိုရင်လွဲချော်မှုတွေကိုများစွာဖြစ်စေပြီးကြာပန်းလောက်ကင်စားတော့ရတဲ့ပုဂ္ဂိုလ်တွေကများတာအသက်အရွယ်ရောက်လာလို့အချိန်ဒီပေးတာကိုကြည့်ပြီးတော့ဘဝဝါဝါကိုခါနာဖို့ဆိုတာလူတွေကကြိုးစားနေကြကိုသင်ထားတဲ့ပညာနဲ့လောက်ကင်စားတော့ချင်မှစားတော့ကြသင်ထားတဲ့ပညာကတခြားလောက်ကင်စားတော့တာတွေကတခြားလို့လွဲမှားနေတယ်ဆိုတာတတိပြုမိကြပါလေအဲ့တော့ဒီဘဝမှာတောင်အခုလိုလွဲချော်မှုတွေအန်ချော်မှုတွေရှိနေတယ်ဆိုရင်နောက်ဘဝအရေးကိုမစဉ်းစားပဲနေမယ်ဆိုဘလောက်အန်ချော်နေမလဲဆိုတာစဉ်းစားကြည့်ဖို့လိုတယ်နော်ဒီဘဝမှာအဝင်ခွင့်ကြဖြစ်တဲ့ပုဂ္ဂိုလ်တွေရှိတယ်လို့လွဲချော်နေတဲ့ပုဂ္ဂိုလ်တွေလည်းများစွာရှိငွေကြေးတနာအကုန်ကြခံပြီးတော့ကိုသင်ထားတဲ့ပညာရပ်ကကိုယ့်ကိုထောက်ကူမပြုတော့မဟုတ်ထမင်းမကျွေးပဲနဲ့တခြားပညာရပ်ကကိုယ့်ကိုထမင်းကျွေးနေတာမျိုးနဲ့ရှိတယ်ဆိုတာအလုံးလက်ခံထားကြတယ်ချက်အေးတန်တရားဘဝနောက်ဘဝကိုမျှော်ကြည့်လိုက်မယ်ဆိုလို့ရှိရင်နောက်ဘဝအတွက်ရောတို့ကြိုတင်ပြီးတော့ပြင်ဆင်ထားတာတွေဟာအခုလို့မဖြစ်လာပဲနဲ့အန်ချောနေမယ်ဆိုလို့ရှိရင်ပြင်ဆင်ဖို့ရည်ဟာနောက်ကျသွားလိမ့်မယ်အခုဘဝမှာတော့ပညာသင်တဲ့အချိန်လေးမှာသင်ညပြီးလူလားမြောက်လို့လောကင်စားတော့ပြီးဆိုတဲ့အခါမှာခြေတည်ပေးတဲ့အလုပ်လေးကိုလုပ်ပြီးတော့တဝမ်းတစ်ခါဝါကိုလှဖို့ဘဝမှာလူရဝင်ဖို့မပင်မပန်းစစရဲနေရခြင်းမှာလွတ်ကင်းဖို့ဆိုတာကြိုးစားအထောက်ကြအဲ့တော့ဒီဘဝနဲ့ပြီးသလားလို့ဆိုမပြီးဘူးနောက်ဘဝဆိုတာရှင်းအောင်မှသိကြလာတဲ့အခါကျတော့ဒီဘဝအရေးတွေစဉ်းစားမလားနောက်ဘဝအရေးရောမစဉ်းစားစင်ဘူးလားဆိုကိုယ့်ကိုမေးဖို့တော့တချို့ပုဂ္ဂိုလ်တွေကတော့ဒီဘဝမှာဆင်ပြေနေပြီဆိုလိုတာသာဝတိဖူဖူလုံလုံနဲ့နေနိုင်တိုင်းနဲ့အဆင့်ရောက်ပြီဆိုရင်ဒီဘဝအတွက်အဆင်ပြေနေကိုယ်ဘဝလမ်းကြောင်းကိုရွေးချယ်ပြီးတော့လျှောက်လို့အဆင်ပြေနေအဲ့တော့နောက်ဘဝဆိုတာတော့ကိုမမြင်နိုင်တဲ့ခရီးဖြစ်တယ်အဲ့ဒီမမြင်နိုင်တဲ့နောက်ဘဝခရီးကိုကျွတ်တင်ပြီးတော့ဘာတွေလုပ်ရမလဲဆိုတာကြားတယ်ဘာသာတရားတွေကတောင်းတင်ဆုံးမပေးလို့ရှိအဲ့ဒီထဲမှာဘာသာတရားဆိုတဲ့ထဲမှာအမခံချက်မရှိတဲ့ဘာသာတရားတွေရှိတယ်လို့ပဲတကယ်ကိုမှန်ကန်တိကျတဲ့အာမခံချက်ရှိတဲ့ဘာသာတရားတွေရှိတယ်အာမခံချက်မရှိတဲ့ဘာသာတရားဟာဝေကုံကြီးအချက်ခံပြီးတော့သင်ထားတဲ့ပညာဟာဘဝရဲ့အတမွေးဝမ်းကြောင်းမှုကိုလုပ်လို့မရတဲ့အနေအထားမျိုးဖြစ်တာကြုံရတယ်လို့ပဲ
Bawa amakan je meside pada dia ulai sabi bisu no. Eri je poviro chile sobo shide. Aku bawa masahu ni penyayi surari tinja thalu. Lechong muka timat pelu ya diri mo. Koyare boleh becek Chani ne the way jalo simply did it. Now, one Lodge of Ravi saying, I don't. Twitchy was a jam machine. It doesn't want. For what he eat, Hari Chutin in Senden Sura. Yavuraya, Soma, Mata Tade. Yes, of Yaga, Pada the article tea down Amahobu. Sarawari go to good on a mare piana mahobu. Somebody piana pit. Pinya paid a piana pit. A dipinya tempedi dredger. Soma or a pedu. That's of ya soma dilina soya chenha. Call you chanari who yasi 9 Kabama like me a chimney. Yabura soma who yashi do let me yashi do. Mayashi the Pukuri, Yashi the Puku, alone there. Eri Yashi Tare Pukuri. So much. Laina mu pure Puku, she the Laina mu pure Puku, ya. So much Yatara Piame Mimi Kurangale, Yo Gigi net, Laina Biro. Pulo Nira Nepia. Erendo solution. Yes, I have go right to hope your so much the garden and Patella Lucian, Amakan jet beta that she did. Toakado, Gavada, Demo Toakado Sura, Tu Ekado. A mundane for a pity, a jown, a june, a gown, a soon, quite happy. She go, she die, mango, Amanda. Look, Jam Pandimu, Mapavene, Loga, the Wawa, Piss and Nidiku. Yes, of ya, or just one. Father, the other, Wakata, Pipalados, Machipu. Wakata, Mapi, Durekada, Loco. Piotare, Dimapi, Lecho Mulu, Sulureco. Pure in Pure, Dime, Wakata. Recho Muri Chidon Lucian, Durekata. Ero Logama Soma Orari baby or Recho Muchite, Father Dia, Umiari. Hoye Hore, Dilina and Lina, Joe Pitonsi, Father Dia, non Shaba, Dubio. Ero Magane, Soma Tombe Jetty. Laina Chindonia. Todo man and Mamusula, Pane Danda Chaya Mare. Loga Ludaria, Danda Nile, Adinium, you Mashiusi, Pane Danda Jamani. Yes, of Yara, Danda, Lady Kula, Beta. A load of Kuha, good Tika Nina Mulema Chipu, Turaba, Tuka Nina Mulema Chipu. But do remember Tika Nina Mashibu, so the Alonio Kone to the Tama. Daga Masomsha Nine, Pukuri, Somsha Chapi at the moment. Now the Kuha, a load of Kuha. Go look me, sick Bunia, the Losum, Gone and Low Tama. No, don't low like it. Look me, sick Buya. Now, so do not do Gondi Yoga. Where am I the good low like that? Do the Masore, Sipu. Do Moda Lotara, do the Masore. Do Giri, the Masore, Miva, the Masore, Swimuri, the Masore. And a Sipuya at Lodi. I don't say Puya at Lodi, she the low, say Mapuya at Lodi, she. Gone and local, loaded so that Sipuya, Badakuma, she. Dogama Gone, look, Magone, look Suraha. Do Taiwan Nema, do all the Gondi loaded Lodiha.
စိတ်ပူစရာမရှိတဲ့အလုပ်တွေလူကြားထဲမှာဒီအလုပ်ဟာပုံရှုွယ်ရှုလုပ်ရတဲ့အလုပ်မဟုတ်ပဲနဲ့လူဘဝမှာဂုဏ်ရှိသေးရှိဘယ်သူမှလည်းထိခိုက်မှုမရှိကိုယ်လည်းထိခိုက်မှုမရှိသူတော်ဘာလည်းထိခိုက်မှုမရှိဘယ်သူကမှထိခိုက်မှုမရှိတဲ့အလုပ်မျိုးလုပ်ခြင်းအဖြစ်ကိုယ်ကိုပြစ်တင်မဲ့ပုဂ္ဂိုလ်လည်းမရှိဘူးဆွဆွဲမဲ့ပုဂ္ဂိုလ်လည်းမရှိဘူးပြစ်ထန်ချမဲ့ပုဂ္ဂိုလ်လည်းမရှိဘူးလို့ဆိုတဲ့အလုပ်မျိုးဟာဒါမြတ်စွာဘုရားကောင်းတဲ့အလုပ်လို့သူတို့သတ်မှတ်တယ်ဒါကအကျဉ်းချင်းသတ်မှတ်ချက်နော်အေးမကောင်းတဲ့အလုပ်ဟာလုပ်ပြီးရင်စိတ်ပူရစိတ်ပူယုံနေမကဘူးသူ့ရဲ့အကျိုးဆက်ပေါ်လာပြီဆိုလို့ရှိရင်အဲ့ဒီလိုဟာစင်စင်ရဲရဲနဲ့ကြိတ်မိတ်ပြီးခံစားရတယ်ဆိုတဲ့ဆိုပါစို့လူတယောက်ဟာနိုင်ငံတနိုင်ငံရဲ့စီကံဥပဒေတွေတရားဥပဒေတိုင်းမလိုက်နိုင်ပဲနဲ့ရာဇဝမှုမြောက်တဲ့အလုပ်တစ်ခုကိုလုပ်တယ်လုပ်ပြီးလာတာနဲ့တပြိုင်နက်အဲ့ဒီလူကစိတ်ပူနေရပြီဘယ်နေ့များဖမ်းခံရမလဲဘယ်နေ့များဆွဲခံရမလဲစိတ်ပူနေရဟုတ်ပြီတကယ်ဖမ်းခံလိုက်ရပြီပြစ်ဒဏ်ချလိုက်ပြီဆိုလို့ရှိရင်တော့ပြစ်ဒဏ်မှာပါတဲ့ပြစ်မှုတွေကိုခံစားရတဲ့အချိန်အလုံးကိုနာကျင်တဲ့အဖြစ်တွေကိုခံစားလောကမှာလည်းပဲလောကဝိစ္စလို့ခေါ်တဲ့တကယ်လူတွေလက်တွေ့ခံစားရတဲ့အဖြစ်တွေဆိုတာရှိတယ်အပြစ်မျိုးတွေလူတွေခံစားကြရတာရှိအဲ့ဒါလေးကိုကြည့်မယ်ဆိုရင်လုပ်ပြီးရင်စိတ်ပူရတယ်စိတ်ပူပြီးလို့ရှိရင်ပြစ်မှုတံပြစ်ဒဏ်ကိုခံရပြီဆိုလို့ရှိရင်ဆင်းရဲကြီးစွာခံရတယ်ဆိုအလုပ်မကောင်းတဲ့အလုပ်မလုပ်တဲ့အလုပ်ဒီလိုသတ်မှတ်တယ်အဲ့တော့မြတ်စွာဘုရားကကောင်းတဲ့အလုပ်မကောင်းတဲ့အလုပ်ကိုခွဲခြားဟောတဲ့အခါအဲ့ဒီစံနဲ့သတ်မှတ်ပြီးဟောဒါပြင်ကောင်းတဲ့အလုပ်ဆိုတာဘာလို့လုပ်ပြီးရင်လည်းဝမ်းသာနေရဥပမာမဲ့လူမှုရေးအလုပ်တွေလုပ်တယ်အများကောင်းစားရေးလုပ်တယ်နော်မိဘကိုပြုစုလုပ်ကြွေးတယ်ရရွာအကျိုးတိုင်းပြည်အကျိုးတည်ဖို့ဆောင်ရွက်တယ်ကိုတက်တဲ့မြတ်ကောင်းတဲ့အလုပ်တွေမှာပါဝင်ဆောင်ရွက်တယ်လူတွေတန်းတဲ့ဥပုသ်ဆောင်တယ်အဲ့ဒါအတွက်စိတ်ပူရတာရှိလာတယ်ဘယ်တော့မှစိတ်မပူအဲ့ဒီလှုပ်ထားခြင်းဟာပုံရှုပ်ွယ်ရှုပ်လို့ရတာမဟုတ်ဘဲနဲ့လူထဲမှာတက်နောက်တက်လေနဲ့နေထိုင်ပြီးတော့ကိုယ်ရှိပြီးရှိနေနိုင်တဲ့အလုပ်မျိုးစိတ်ပူရတာမရှိဘူးသူ့ရဲ့အကျိုးပေါ်ထွန်းလာတဲ့အခါမှာလည်းပဲအဲ့ဒီလောက်ရရဲ့အကျိုးကိုခံစားရတဲ့အခါဒီတယ်မကတဲ့ချမ်းသာဒုက္ခမျိုးနဲ့တွေ့ကြုံခံစားရတယ်လို့အဲ့ဒါမျိုးကြတော့ကောင်းတဲ့အလုပ်ကိုသတ်မှတ်တယ်အဲ့ဒီကောင်းမကောင်းနှစ်ခုကိုကြိုက်မကြိုက်နဲ့ဆုံးဖြတ်တာမဟုတ်ဘဲနဲ့စိတ်ပူရတာနဲ့စိတ်မပူရတာအကျိုးရတဲ့အခါမှာဆင်းရဲတာနဲ့ချမ်းသာတာအဲ့ဒီစံနဲ့မြတ်စွာဘုရားသတ်မှတ်ပြီးတော့ဟောမလုံတင်တာနဲ့လုံတင်တာကိုခွဲခြားပြီးတော့ခုလိုဟောကြားတာပဲဖြစ်အဲ့တော့ဘာသာတရားတစ်ခုမှာရှင်းရှင်းလင်းလင်းပြတ်ပြတ်သားသားအဆုံးမဩဝါဒပေးတာမြတ်ဗုဒ္ဓရဲ့အဆုံးပါဗုဒ္ဓဆိုတာဟာအလုံးသိကြတဲ့အတိုင်းလူသားတွေကသူတော်ကောင်းတကယ်သူတော်ကောင်းပြောစရာအပြစ်မရှိတဲ့အရေးချင်းနေတဲ့ပြည့်စုံတဲ့သူတော်ကောင်းတို့ဥဒါဖြစ်တယ်။ကောင်းကင်ဘုံကလာတဲ့တကုရှင်ကြီးမဟုတ်ဘူး။လူနဲ့တိုက်ရိုက်ဆက်သွယ်လို့မရတဲ့ပုဂ္ဂိုလ်မဟုတ်ဘူး။ဗုဒ္ဓဟာလူသားတွေကတကယ်ပညာရှိသူတော်ကောင်းကြီးပဲဖြစ်တယ်။သူရဲ့အဆုံးအမတွေကိုလိုက်နာတဲ့ပုဂ္ဂိုလ်တွေဟာချမ်းသာဒုက္ခတွေကိုရကြတယ်။လက်တွေ့ကျတဲ့အဆုံးအမမျိုးကိုဆုံးမသူဖြစ်တယ်။အဲ့တော့ဒီကနေ့ခေတ်မှာလည်းပဲဘုန်းကြီးတို့တွေဟာကိုယ့်ရဲ့ကြီးပြီးကိုယ့်ရဲ့ပညာတတ်တဲ့ပုဂ္ဂိုလ်တွေရဲ့အဆုံးအမစကားကိုနားထောင်ပြီးတော့ဘဝခရီးသွားနေကြရတာပဲလေလူငယ်လူရွယ်တွေဆိုလို့ရှိရင်ရမ္မိယဖမိဘဆွေမျိုး
Yahan Tanga, Pamani, Nepiomas, Kuku, Sarah, Soma, Ora, Tilu Chatanya, Pawama, Yaki, Endo Chatanya, Abject. Yazo, Pitani, Alekilode, Magone, Lodi, Alekilodi. Sijala, Kuchana, Boak, you, Chatan, Nayades. Let me Kazare, Jodaku. Enago, Mimido Boama, Sanamu Tavido, yes of Yaki, Koronaga, Tite, Late, Lodena, Lodena, Quachapido, or Hore a dime chitan, Nea Nika loco. Yabura Soma, Nea Nika locore. A Duri Sit down each other, Pota, Tadana, Sira, Data do Sura. Paya Junk and they would Biora Mofu, Yaburai, Soma, the Adi, Biora. Tadana Sura, Yaburai, Soma, the Adi. Soma Sura, Kona Bioga, Paya Belu Soma, Gaune, alone, Magone, look, Tinaku, Quachas. Magone, Losura, Lopi in Sepuya, a Jew or a Kama, Cindy Kanzaya, Para Magone. Gaune, a little Sodima, Lopi, Sepuya, Mishu, say the little agent, Primi day 1,000 upsetting. A Jew Pola Kamale, 1 year 1,000. Sichana, Kuchana, Judia, Kaza, Taga, Gaune. From Gaune, low Sura, low Naku, Quecha Biro. Low they net, low, below they net, low so. Sawyama, Sawyama, Dinaku, yes of Ya, Diga, Quecha Biro, Horror Pit. Go da go to me, go ye Maysway, go and Gay Durigo, Mibari, Lujitu Mariga, so my Tamalone, Talo, Tilo, so much out of it. Tilamadone, Holandwa, Tilumabione, Holubio, so. Shawyama, Sawyama, Naku, Tika Tali, so. Erelu, Timak Bede, die. Lanyam Mamane, Shawyandwa, Buburia. Logama, dinner, Omni Chiwabi. Kuchana, Sechana Murine, Owaki, Chatan, Dona, Sura. Toromyamya, Logam. Good tree, Shashi Kanzanaya, Pittino. Erodi Muamade, Dilu Chini Shido. Yes, of Yaye, Soma de Ariga, Toakato, Mamanganga, Hotara Chilu, Yogiare, Sichare, Daviaga, Grandi Beda. Loga Luria, Pisile de Kuwe Lama, Grandi Shiba Wella, Grandi Shia. Amaganya Shia, yes of Yaga, 2 Hobio Somara, shoes, Grandi Beda Bar, Tokado, Gavada, Mona Horedia, Mangane Lusa, Grandi Beda. Ero Mano Mane, Kurai Lulu, Kurai Tile, Queen Shidala, Kurai Tiquin Shidala. So I look coming about my Piazura, for a dequent sheep. The man of Piotr Yawe, not all. The Managaman not go where they do this shit. Every none that maybe I can't do it on Bechiba. Kukorayo, Napus of Bada and Naga, Kosi, when I can't do it, go never. Nagar of Piora, like Locha. Nagaro never do. Jakan Boko ship. Java and Boko, Piotamian and Chinaya. Horaya so much or a Jagan Mobu. Kura fishing and Kura Lowy, Kura Tidi, Tandati calls. Tandati call, Tamman Patita. Kura Mianine, Kura Tina, Kura Kaza Chiluya. So, Ero, Grandi Petayo Yamaka. Kuranti sequence sheet, ya have launched in ship. Lubiga never pay, Kong and Boma, never pay. Not go where do it, the man showed me that bar also. The Manoma, the set,
ကောင်းကင်ဘုံကနတ်ဆိုရင်တမန်တော်မှတစ်ဆင့်လူပြေကနတ်ဆိုလို့ရှိရင်နတ်ကတော်မှတစ်ဆင့်သိခွင့်ကြဟုတ်တဲ့ဘုရားပြောလို့ရနော်သူပြောတဲ့အတိုင်းပဲလက်ခံအေးခမည်းနဲ့မဆက်သွယ်ခြင်းဘူးကျုပ်ဖရာသခင်ကိုရောနဲ့တိုက်ရိုက်ဆက်သွယ်သူကိုးကွယ်တဲ့နတ်နဲ့တိုက်ရိုက်စကားပြောခြင်းနဲ့လူချင်းစကားပြောခြင်းတယ်လီဖုန်းလေးပေးလိုက်ပါဆိုရင်ပြောလို့ရတယ်လေနတ်နဲ့စကားပြောခြင်းတယ်လီဖုန်းလေးပေးလိုက်စမ်းပါလို့ပြောလို့ရတယ်ဟုတ်တွေ့ရင်နတ်ကတော်နဲ့ပဲတွေ့ပါအဲ့တော့တိုက်ရိုက်ဆက်သွယ်ခွင့်မရတဲ့ဟာတောင်မှလူတွေကယုံကြည်ပြီးလိုက်လုံနေကြသေးတာပဲမြတ်စွာဘုရားရဲ့ဆုံးမတရားတော်တွေဟာအဲ့ဒါမျိုးမဟုတ်ဘူးကိုတွေ့သိရှိနိုင်တယ်ကိုကြိုက်မှလုပ်လို့ရတယ်ပြောမယ်ဆိုရင် independent တကယ်လွတ်လပ်ကိုဆုံးဖြတ်လို့ရတယ်ကိုပေါ်မှာမူတည်တယ်အဲ့ဒီလိုတမန်လွတ်လပ်တယ်သူတို့ကပြောတဲ့အပေါ်မှာမိခိုးနေရလောကမှာလူတယောက်စားရမရှိဘူးဆိုရင်အလုံးရှင်မျက်နှာကြည့်ပြီးတော့မိကိုနေရတဲ့ဘဝဟာဘလို့ဆိုးလို့စဉ်းစားကြည့်သူမျက်နှာကြည့်ပြီးထမင်းစားရတယ်ဆိုတာမျိုးဘလို့အောက်တန်းနောက်တန်းကြာကိုယ့်ကိုဆုံးဖြတ်နိုင်တယ်ကိုယ့်ကိုလုံနိုင်တယ်ကိုယ်အသိနဲ့ကိုယ်ဉာဏ်နဲ့ကိုယ်စွမ်းအားနဲ့ဆိုရင်ဘလို့ကြည်နူးစရာကောင်းအဲ့တော့မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဆိုတာဘယ်သူမျက်နှာမှကြည့်စရာမလိုဘူးကိုယ့်ကိုဆုံးဖြတ်လို့ရတယ်နေရာမျိုးတွေဖြစ်တယ်ကိုလောက်ရမှာပါတော့ဆိုလေ့လာသိရှိရမြတ်စွာဘုရားဆုံးမတွေများများသိအောင်ကြိုးစားအဲ့ဒါကိုလုပ်တဲ့အလုပ်လုပ်ပြီးရင်လိုက်နာကျင့်သုံးမယ်ကိုတွေ့ရွေးချယ်ပြီးတော့လိုက်နာကျင့်သုံးကိုသွားခြင်းနဲ့လမ်းကြောင်းကိုရွေးလို့ရဟာနဲ့ဥပမာတူတော့ဆိုပညာတတ်ထားတဲ့လူတစ်ယောက်ဟာအလုပ်တွေဆင့်ခေါ်နေတဲ့အလုပ်တွေကြော်ညာနေတဲ့အလုပ်တွေနော်သတင်းစာတွေကကြော်ညာတာတယ်လီဗီရှင်းတွေကကြော်ညာတာပညာတတ်ထားတဲ့လူတယောက်ဟာကြီးလိုက်ပြီးတော့ကိုလှုပ်ချင်တဲ့အလုပ်ကိုရှောက်ပြီးတော့လုပ်တယ်ကိုကြိုက်တာကိုယ့်ဘာကိုရွေးပြီးတော့လုပ်ခွင့်ရှိလို့ဆို independent သူများကိုမိခိုးနေရမဟုတ်အဲ့ဒါကိုပြောတာတန်ဒိဋ္ဌိကောကိုယ်တိုင်လုပ်လို့ရအကာလိကောဆိုတာနောက်ဘဝမှာခံစားရမှာမဟုတ်ဘူးခုလို့ခုကြိုးရှိတဲ့အကာလိကောအေဟိပတိကောကိုယ်တိုင်လက်တွေ့ခံစားရသည့်အတွက်ကြောင့်တစ်ဖက်သားတွေကိုလည်းကိုယ့်ရဲ့မိတ်ဆွေသင်္ကားတွေကိုလည်းလာပါလှုပ်ချစမ်းပါလို့ပြောလို့ရတဲ့အနေအထားမျိုးရှိတယ်ဩပနိကောကိုယ်စိတ်ထဲမရောက်အောင်ဆောင်သွင်းထားခြင်းအဖြစ်စိတ်နှလုံးအေးချမ်းမှုကိုချက်ချင်းခံစားရတယ်ဆိုတဲ့အကျိုးတရားတွေအေးအစစ်မြင့်တဲ့နိဗ္ဗာန်တို့မတရားတို့ကိုတရားတို့ဆိုတော့ကြတော့ပစ္စတံဝေရိတဘောဝေယုဟိသောတာပန်ဘဝတို့တဂရဂံဘဝတို့အနာဂံဘဝယဟန္တာဘဝဆိုတာဘယ်လိုဟာတော့ဆိုလို့ရှိရင်တော့သောတာပန်ဖြစ်လောက်တဲ့အတိညာရှိဖို့လိုတယ်တဂရဂံဖြစ်နိုင်တဲ့အတိညာရှိဖို့လိုတယ်အနာဂံဖြစ်လောက်တဲ့အတိညာရှိဖို့ယဟန္တာဖြစ်လောက်တဲ့အတိညာရှိဝိညူဆိုတဲ့ဉာဏ်ရှိတဲ့ပုဂ္ဂိုလ်ဖြစ်မှကိုယ်ကိုယ်တိုင်ခံစားနားလည်နိုင်မှာဖြစ်တယ်ပေါ့အစင်မြင့်တဲ့တရားတွေဆိုအဲ့ဒါအခြေခံဆုံးမသွန်သင်ချက်တွေကတော့လူတိုင်းမှာလက်လန်းမိတယ်ဘဝလက်လန်းမိတယ်အဲ့ဒါမှထင်ရှားအဲ့တော့မြတ်စွာဘုရားဟောတဲ့အဆုံးအမတရားတော်တွေကိုချင်းချုပ်ပြောမယ်ဆိုလို့ရှိရင်ရှောင်ရံနဲ့ဆောင်ရံဒီနှစ်ခုကိုဟောဒါတွေကိုရှောင်ခိုင်းနေဆိုရင်တပ္ပပပတ္တအကရဏမကောင်းမှုမှန်သမျှကိုမလုပ်နဲ့ပါပနံအကရဏဒုက္ခမဟုတ်တာတွေမလုပ်ခြင်းဟာချမ်းသာတယ်ကုသလတုပတ္တမရာကုသိုလ်ကောင်းမှုတွေကိုယ်တဏ္ဍာမှာပြည့်စုံအောင်လုပ်ကုသိုလ်ဆိုတာကောင်းကျိုးချမ်းသာပေးနိုင်တဲ့သဘာဝတရားတွေကိုဆိုလို့ဒါမို့အင်္ဂလိပ်လိုပြန်တော့ wholesome state လို့ပြန် wholesome ဆိုတာကောင်းကျိုးဖြစ်ထွန်းစေအခုတို့ကြတော့ unwholesome state ဆိုးကျိုးကိုဖြစ်စေလောကမှာသဘာဝကွာ
အဆိုးကိုဖြစ်စေတာရဲ့အကောင်းကိုဖြစ်စေတာရဲ့နှစ်ခုရှိနေ့စဉ်ကိုစားနေတဲ့အစာပဲကြည့်ပါဦးလူတွေနေ့စဉ်စားနေတဲ့အစာပဲကြည့်အောင်တချို့အစားအစာကဆိုးကျိုးကိုဖြစ်စေတချို့အစားအစာကအကောင်းကျိုးကိုဖြစ်စေကြိုက်လို့စားရတာဖြစ်မယ်ဆိုးကျိုးကတော့လုံးပါပဲဆိုပါစို့လူတယောက်မှာကြောက်ကယောဂရှိတယ်ဒိဉ္ဉ်သီးစားမယ်အဲ့ဒီဒိဉ္ဉ်သီးဒီကြောက်ကတ်ကိုပျက်စီးစေတတ်လာအောင်ဆိုးကျိုးကိုပေးတယ်ဟောလူတွေရဲ့တဏ္ဍာမှာဘဝကိုဖျက်ဆီးနိုင်တဲ့အစာအာဟာရတွေရှိအစိတ်ဟာလူအသက်ကိုသိစေနိုင်တယ်ကယ်မီကယ်တွေစားပြီးတော့လူဟာနောက်ဆုံးမှယောဂရစေနိုင်တယ်အစာအစာတောင်မှပဲကိုယ့်အတွက်ဆိုးကျိုးဖြစ်တဲ့အစာအစာမျိုးတွေရှိကြိုက်လို့သာစားမယ်လူတယောက်အတွက်ကျန်းမာရေးကိုထိခိုက်တဲ့အစာအစာတွေအများကြီးရှိတယ်တဖြည်းဖြည်းတော့လူတွေသိလာကြဖြော်ရည်တောက်တဲ့ဗမာပြည်ကသွားတဲ့ဆရာတော်တစ်ပါးထိုင်ဝမ်မှာသွားနေရေမတောက်ဘူးဘာတွေတောက်လဲဆိုလစ်ပိုတို့ဖြော်ရည်တွေကြီးပဲတောက်တယ်ဗမာပြည်မှာခေါ်ကြတဲ့ရှက်တို့ပြီးတော့ကြွယ်ရိုင်းတို့ဆိုတာပေါ့နော်ရေမတောက်ဘူးဒါတွေကြီးပဲတောက်ဘာဖြစ်စီးကြွရောဖြစ်နောက်ဘုံမှာစီးကြွရောကလည်းပြန်လာမှာဒါအစားအစာလူကိုအကျိုးမပြုဘူးလို့ဒီလိုဆိုကျမကြီးလိုက်စားတဲ့ပုဂ္ဂိုလ်တွေကဒီလိုပြုပြင်ထားတဲ့အစာအာဟာရတွေကိုရှောင်ကြမစားကြဘူးလစ်ပိုတို့ကြွယ်ရိုင်းတို့ဆိုတာလူငယ်လူရွယ်တွေတောက်ပြီးချွေးတန်ထွက်သွားရင်တော့သိပ်ပြီးတော့ရုပ်တရက်မထိခိုက်ဘူးတက်ကြီးတဲ့လူတွေတို့တောက်လို့ရှိရင်ထိခိုက်မှုကပို့ပြီးတော့လျင်မြန်တယ်ပေါ့မတောက်တဲ့ဟာတွေပဲပေါ့ဟင်းညုံမုံတို့စားကြအဖြစ်တဖြည်းဖြည်းကိုယ်တဏ္ဍာမှာနော်ထိခိုက်နေတာမှုတွေရှိလာပြီနောက်ပိုင်းမှာဟင်းညုံမုံရဲ့ effect chemical တွေကခန္ဓာကိုယ်ထဲရောက်သွားပြီဆိုရင် chemical ဆိုတာမထွက်တော့တဖြည်းဖြည်းဆူသွားပြီးဒုက္ခပေးနိုင်တဲ့အဆင့်ရောက်တဲ့အခါမှာစတင်ပြီးတော့ဒုက္ခပေးတော့တွေးလို့ရှိတဲ့လူတွေးတတ်တယ်နော်စီကြိုယောဂရှိတဲ့ပုဂ္ဂိုလ်တွေစီကြိုမထိန်နိုင်ဘူးဖြစ်လာတယ်ဟောနှလုံးယောဂဖြစ်လာတယ်ဆိုတာတွေကတချို့ဟာတွေကအစားအစာတွေကြောင့်ဖြစ်တာအဲ့တော့အစာတောင်မှပဲရှောင်ရမယ့်အစာစားရမယ့်အစာနှစ်မျိုးရှိတယ်လို့ပဲကိုယ့်ရဲ့စိတ်ရဲ့အစာဖြစ်တဲ့အာယုန်တွေဟာလည်းပဲရှောင်ရမယ့်ဟာရှိတယ်ဆိုတော့မလုပ်ရမယ့်ဟာရှိတယ်လုပ်ရမယ့်ဟာရှိထို့တူပဲမြတ်စွာဘုရားကတပ္ပပပတ္တအာကရဏအကုသိုလ်မှန်သမျှမလုပ်နဲ့ဆိုတာလုပ်ရင်သူကတဖြည်းဖြည်းဒုက္ခရောက်မှာအစိတ်လို့ပေါ့ကုသလတုပတမရာကုသိုလ်တရားတွေကိုယ်တဏ္ဍမှာဖြစ်အောင်လုပ်ရင်တဖြည်းဖြည်းဟာသူကအကျိုးတရားတွေဖြစ်ပွားလာအဲ့တော့စိတ်ထဲမှာဖြစ်တဲ့အရာတစ်ခုဟာအစားအစာနဲ့အလားတန်တူတယ်ပေါ့စားလိုက်လို့ဗိုက်ထဲရောက်သွားတဲ့အစားအစာဒီကောင်းကျိုးကိုဖြစ်စေမဲ့ရာဆိုရင်ကောင်းကျိုးပေးတယ်ဆိုးကျိုးကိုဖြစ်စေမဲ့ရာဆိုရင်ဆိုးကျိုးပေးတယ်ထို့တူပဲကိုယ်စိတ်ထဲမှာလောဘဖြစ်လိုက်မယ်ဒေါသဖြစ်လိုက်မယ်မောဟဖြစ်လိုက်မယ်အဲ့လောဘဒေါသမောဟရဲ့ပြစ်ဒဏ်ကိုစိတ်ထဲမှာတဖြည်းဖြည်းခံရတာဘယ်လိုဆိုကိုခံလဲရဒီဘောအဲ့ဒီမဲ့လောဘရဲ့ဆန့်ကျင်မဲ့အလောဘဒေါသရဲ့ဆန့်ကျင်မဲ့အဒေါသမေတ္တာမောဟရဲ့ဆန့်ကျင်မဲ့အမောဟပညာဆိုတာတွေကိုယ်တဏ္ဍာနဲ့ဖြစ်လာလို့ရှိရင်စိတ်အစဉ်ကြည်လင်အေးမြသွားစေဟောကောင်းကျိုးကိုလည်းဖြစ်စေတယ်ဆိုးကျိုးကိုလည်းဖြစ်စေလောကမှာစိတ်ပူလောင်မှုကိုဖြစ်စေတတ်တဲ့အရာတွေရှိတယ်လို့စိတ်အေးချမ်းမှုကိုဖြစ်စေတတ်တဲ့အရာတွေရှိအဲ့ဒီနှစ်ခုကိုမြတ်စွာဘုရားခွဲခြားဟောပြီးတော့ဘုရားရဲ့အဆုံးအမတရားတော်တွေမှာအကျဉ်းချုပ်လိုက်လို့ရှိရင်အကုသိုလ်မှန်သမျှရှောင်ကျဉ်ခြင်းနဲ့ကုသိုလ်မှန်သမျှပြည့်စုံအောင်လုပ်ခြင်းဒီနှစ်ခုပဲရှိတယ်အကျဉ်းချုပ်လိုက်လို့ရှိရင်ဒီနှစ်ခုပဲဟောတယ်မြတ်စွာဘုရားအဲ့ဒီဟောထားတဲ့အဆုံးအမတရားအတိုင်းကိုယ်ဘဝမှာအသုံးချပြီးတော့ဘဝခရီးကိုဖြတ်တတ်ဖို့လိုတယ်ပေါ့
ဘဝခရီးအတွက်လူတွေဟာဒီဘဝနဲ့မပြီးသေးဘူးမပြီးသေးတော့ကိုမမြင်ရတဲ့နောက်ဘဝခရီးအတွက်ကျွတ်တင်ဘလို့ပြင်ဆင်မလဲဘာတွေနဲ့ကျွတ်တင်ပြင်ဆင်မလဲဆိုတာသိထားလို့အဲ့တော့မြတ်စွာဘုရားဟောထားတဲ့ဒေသနာတော်တွေကိုကြည့်လိုက်မြတ်စွာဘုရားကဟောတော့ဆိုပฏิကိစ္ဆေဝတံကယေတာယံစင်ညာဟိတမတ္တနောကိုယ့်အတွက်အကျိုးဖြစ်တွန်းမယ်ဆိုတဲ့အလုပ်ကိုကြိုတင်ပြီးသိအောင်လုပ်တယ်ဒါအဆုံးအမတရားတစ်ခုနော်တမလုံးဘွားရောက်ရင်ငါအတွက်ဘာတွေအကျိုးဖြစ်ထွန်းနိုင်မလဲဘုမမေကလေးတွေဆိုမိဘတွေကပညာမရှိသူကြီးဝန်တန်းဆိုငါကလေးပညာမတတ်လို့မဖြစ်ဘူးဆိုပြီးတော့ကလေးအတွက်နောင်ရေးကိုကြည့်ပြီးအခုလက်ရှိကလေးငယ်သေးတဲ့အချိန်မှာကိုကြွေးထားနိုင်တော့လည်းပဲနောင်ရေးကိုကြည့်ပြီးတော့ကျောင်းပို့တယ်ကျူရှင်ပို့တယ်ဝေကျေးကုန်ချစွာလုပ်ပြီးတချို့မိဘတွေကခွဲပြီးတော့နိုင်ငံသားတွေထီအောင်ပို့ဘာလို့ဆိုရင်သူတို့တတ်တဲ့ပညာဟာသူ့အတွက်အကျိုးဖြစ်ထွန်းလိမ့်မယ်ဆိုမျှော်လင့်ရတဲ့ပို့တာလေကိုကလေးရလာတဲ့အခါမှာလဲကိုကလေးကိုအဲ့ဒီရွယ်ချက်နဲ့ပဲမိဘတွေအချောင်းထားပေးတယ်ပညာသင်ပေးတယ်အဲ့ဒါကိုပြောတာပဲမြတ်စွာဘုရားလေနော်ပฏิကိစ္ဆေဝတံကယေတာယံစင်ညာဟိတမတ္တနောယံချင်းလှုပ်တဲ့လှုပ်ထိုက်တဲ့နော်ကိုယ်ပေါ်မှာကောင်းကျိုးပြုမဲ့ဟိတလို့ဆိုတဲ့အခြေအနေကောင်းတစ်ခုအတ္တနောမိမိရဲ့ယံဟိတံအကျိုးစီးပွားဖြစ်မယ်ဆိုတဲ့အရာတစ်ခုစင်ညာသိမယ်ဆိုလို့ရှိရင်ပฏิကိစ္ဆေဝကြိုတင်ပြီးတော့ဒါလေတန်ထိုကိုယ့်အတွက်အကျိုးဖြစ်ထွန်းမဲ့အရာကိုကြည်တာပြုလုပ်ထားရမယ်လို့သူဆိုကြိုတင်ပြင်ဆင်တာမိဘတွေကကလေးတွေကြောင်းထားတယ်ဆိုတော့ကြိုတင်ပြင်ဆင်တာပဲလေသူ့ဘဝခရီးအတွက်အဆင်ပြေအောင်ကြိုတင်ပြင်ဆင်ပေးအဲ့တော့ပညာမတတ်လို့မဖြစ်ဘူးငါသားငါသမီးပညာတတ်မှဖြစ်တယ်ကြိုတင်ပြင်ဆင်လိုက်တာအဲ့ဒါလိုပဲဘဝခရီးမှာလည်းပဲဘာအရေးကြီးတယ်လဲမြတ်စွာဘုရားကဟောထားတယ်အကုသလတာဝိသဒုက္ခဝိပါကလက္ခဏာမကောင်းတဲ့အလုပ်တွေကိုလုပ်လို့ရှိရင်ပြည့်ရှိပြီးတော့ဒုက္ခအကျိုးကိုပေးတယ်ဆိုတာကိုလေကြာဘူးလားဝမှတ်သားထားတယ်ကုသလဒုက္ခအနဝိသဒုက္ခဝိပါကလက္ခဏာကုသိုလ်ဆိုတာအပြစ်ကင်းပြီးကောင်းကျိုးချမ်းသာကိုပေးတယ်ဆိုတာကိုလည်းပဲမှတ်သားထားတယ်အဲ့တော့ကိုယ့်အတွက်အကျိုးစီးပွားကဘယ်ဟာကဖြစ်စေတာလို့ဆိုလို့ရှိရင်ကုသိုလ်တရားကကိုယ့်အတွက်အကျိုးစီးပွားဖြစ်စေလောကလူသားတွေကဆင်းရဲကိုလိုချင်တာလားဒုက္ခကိုလိုချင်တာလားဒုက္ခကိုလိုချင်တာလားဒုက္ခကိုလိုချင်တာလားဆိုဒုက္ခကိုလိုချင်တယ်မြတ်စွာဘုရားဟောတယ်ဒုက္ခပုံညတဥစ္စေယကုသိုလ်ကောင်းမှုတွေကိုယ်တဏ္ဍမှာစုမိဆောင်းမိလာလို့ရှိရင်ချမ်းသာဒုက္ခရမယ်လို့ခေါ်တာဟောထားသည့်အတွက်ကြောင့်ကိုယ်တဏ္ဍမှာကျွတ်တင်လုံးထားရမယ့်ဟာတွေကတော့ကိုယ့်ကိုအကျိုးဖြစ်ထွန်းစေမယ့်ကုသိုလ်တရားတွေကိုကျွတ်တင်လုံးအောင်အဲ့တော့ကုသိုလ်ဆိုဒီမှာများစွာရှိတယ်ဒီများစွာရှိတယ်ဆိုတဲ့လူရတနာဝဒလည်းကုသိုလ်လုပ်တယ်လို့လူတွေကထင်ကြတယ်မဟုတ်ဘူးမြတ်စွာဘုရားကုသိုလ်နဲ့ပတ်သက်ပြီးတော့အရေးကြီးတဲ့အချက်ကိုပြောထားတယ်ဘာလို့ဆိုကုသိုလ်ဆိုတာဟာတတ္ထာဆိုတာလည်းကုသိုလ်ပဲသီလဆိုတာလည်းကုသိုလ်ပဲတုဒ္ဒဆိုတဲ့အဆုံးအမတရားတွေကိုသင်ယူမှုဟာလည်းကုသိုလ်ပဲစာကားလို့ဆိုတဲ့ကိုယ်အတိုင်းအတာတစ်ခုပြရလူမှုတမ်းမှုရေရောမှုပိကံမှုဆိုတာလည်းကုသိုလ်ပဲပညာအကြောင်းနဲ့အကျိုးကောင်းတဲ့ဆိုလို့တင်တာနဲ့မလို့တင်တာခွဲခြားပြီးတော့သိတဲ့ပညာဒါလည်းကုသိုလ်အဲ့ဒါတွေကိုယ်တဏ္ဍမှာပြည့်စုံအောင်လုပ်လို့ပြောတယ်လောကလူတွေကတော့အလူတန်းကြီးလူမကုသိုလ်လုပ်တယ်လို့ထင်တယ်သီလဆောက်တည်တာလို့ကျတော့သိကုသိုလ်လုပ်တယ်လို့မထင်ဘူးနော်အဲ့တော့ဒီကိုယ်တဏ္ဍမှာအသိပညာတွေရအောင်လုပ်နေတာလေကုသိုလ်ချိလိုက်ပဲဆိုရင်တတ္တာတဲ့သီလတုတ္တ
Saga Pina. Eri Diaria, Kuduri Chibeko. Kudanama Shiame Kudu. Tada Dila Tuta Saga Pina. Tarasura Baru, Adikaro, Yason Yaye, Adinyango Yunchi Tada, Adinyango Yunchi the Pia Soma or Lekana. Lekanya, Makauna, they shall be Kauna, they will line and Chendone, Horatara. Kanga Inju Lekane Tara. Oh, Eddie Taradia who Johnny be a Kudu Pina. Tila, Tarao, Johnny be Kojelia Kong needed. Now, to the Radia Kanye wood, Piamore, Soma Diari, Yazati on Sibure, Lila, Deure, Madare, Tuda. E Gunis Sato needed Teali, Yata, Kwe Vido, Dana Chare, Saga. A Johnny and Joe Conan so the Bawani and Mamie Moody, Loka, we should be in Tonda Deep Yari. Erade Sibu Atoda Pina Kudu Veduso. Eri Kudu Mamu, Amadama Yichi. Eri Kudu Mamu River, yes of Yaga. Tila Yawasara, Tatu Kujitila, so the Kudu Kamuma. Kutanama, Gezenga Sabido, Umin Twandi Tea, Shini America. Tajamu Shiruma, Yamasagama. Mava Tilago, Kawu, Suge, Yesi Yame, the souls are chutney to Yare Kisamo Huli. No. Edo, a Miran wood had a wood away. Tila Sura, Sonia Lekama, Sama, Mu Hopu, Mava Tila Sura. I was some about Lucian, Matente, the Luwe, Kojentila Mabai, Matente, Wu, Tajamu, Lu, a leg on my tinte. Kuchetila, a Yeran Konemo, Chilia may so Tikudu, Yichis of Kudu. Anytime and not at Tanta Tadu, a datita, Kudu Alamu, Lampoint, Payne, Yunchi check. Any Yunchi so that there are Koyanema, Kaima, Shini, swing, Tanale, Novide, Dilala, Saudi, Novatan, Kavatana, out of Chite, so that Jane Kudu to a Lampoint Payne. Taradi Kukesagana Biomes, Master Given Pandarai Chigo, Quentin and Dog. The Gago, Gobo, Jerana Tai Chigo, Quentin and Dog, the Chomp by Nane, another do it all. Yes, of Yagaro, Tata Pisan, Tatija, Wait and Puri Tata Tita. Traha, Yose, that do the yes of Yahore. Yose Shiba, a pencil about it. Yose Shiba, a pen about it. Yose Ha, do the council Osa Pete, Trashiba, Osa Pisi, so that Puama Piso. Or depose I will yes of Yahoo. Erodinia Tata, do a date. Shannon alone, Madradia, a Kaima, Tishi, solution. Kudu Diari had Lampoint. Kudu local coat. A quaint many to go a point. Eraja, the Raha Mesia. Now the Kushia bed. Ah, Jerana the Pue, a danger. Loga do the Aleve. Seneca Kali Panlama. Shuigali Wotama. Payakali, Shuyawali Sentama. Do the Alleluia when they look to Saja. Take Luya Wemojano, take Yerana Sura, a deep yam, a chit. Tajamo, Yasayana, Pina, Narana, Yet. When he put I got a Pugu and Taka, how long at all of Sinabi? No? Do 10 days before. Do the Sara Jobiana. The Gayaro, do 10 days night. Pina Sure, Yerana, by Simon, Machibus, and Ludoga. 10 days in this pit. Tajawo Yasavia, Pina, Narana, Yetana. Pina di Dugari, Take Yanya Dono, Shiyame, Jerna, the new wing. What sent I and Lade? Do the guy 10 chime, Tierna, to the soul. I don't know, this one, look.
ဘဝခရီးအတွက်ကြိုတင်ပြင်ဆင်ရမယ်ဆိုတာဒါတွေလှုပ်ထားရမယ်လို့ဆိုနော်ဒါတွေဟာကိုယ့်အတွက်ကျိုးရှိမဲ့အရာဖြစ်ကြိုတင်ပြင်ဆင်ထားတဲ့အဲ့ဒါကိုမြတ်စွာဘုရားပฏิကိစေဝတံကရေတာယံစဉ္ညာဟိတမတ္တနောကိုယ့်အတွက်ကျိုးရှိမဲ့ဟာတွေကိုသိထားပြီးတော့ကြိုတင်ပြင်ဆင်ထားတဲ့အဲ့ဒါတွေနာတာဂတိကစိန္ဒာယမန္တာဓီရောပရကမေတာဂတိကစိန္ဒာဆိုတာလှဲသမားရဲ့အတွေးမျိုးဘယ်တော့မှမတွေးနဲ့လှဲသမားဟာသူသွားမဲ့လမ်းကိုဘယ်တော့မှမကြည့်ဘူးသူကသူမောင်းသွားလမ်းကောင်းလားလမ်းမကောင်းလားကြိုတင်ပြင်ဆင်မှုမရှိဘူးလို့ဆိုလို့လေပေါ့လှဲသမားတို့အတွေးမျိုးမတွေးနဲ့တဲ့နော်သို့မဟုတ်လှဲသမားဟာလမ်းကြလို့ရှင်လဲဝင်ရိုးကျိုးနေတာတို့ဘာဖြစ်နေတာတို့ဒုက္ခတွေရောက်တာမျိုးကြိုတင်ပြင်ဆင်မှုမရှိဘဲနဲ့လှုပ်လို့ရှင်လမ်းမှာဒုက္ခရောက်တာလဲသမားရဲ့ကြုံတွေ့ရတဲ့ဒုက္ခမျိုးတွေဖြစ်တယ်မြတ်စွာဘုရားလဲသမားကိုဥပမာပေးခေါ်တာနော်မန္တာဓီရောပရကမေစိတ်ကူးနဲ့မလုံနဲ့တဲ့ဘယ်ကိစ္စလဲလဲသမားဟာဘာမှမတွေးဘူးမောင်းရရင်မောင်းမယ်ဆိုတဲ့ပုံစံနဲ့သွားတယ်ပညာရှိတဲ့ပုဂ္ဂိုလ်ကတော့ကိုယ့်အကိုစဉ်းကျင်စဉ်းစားပြီးကြိုတင်ပြင်ဆင်မှုတွေလုပ်ထားကြိုးစားအထောက်ဘဝခရီးကိုနောက်ဘဝခရီးအတွက်ကြိုတင်ပြင်ဆင်မှုတွေလုပ်အဲ့ဒါကိုဥပမာတစ်ခုရှင်းပြမယ်မြတ်စွာဘုရားယထာတာဂတိကောမတ္ထံတမံဟိတဝမဟာပဋ္ဌံဝိတမံမက္ကမာရုံရှာအခိစိန်နောဝဇာတိလှဲသမားဟာဒီဖြောင်းနေတဲ့လမ်းကောင်းရိုးလမ်းကြီးကမသွားဘဲနဲ့ဖြတ်လမ်းဆိုတာရှာပြီးတော့သွားတဲ့လှဲသမားညီညာတဲ့လမ်းကြောင်းကမသွားဘဲနဲ့ဖြတ်လမ်းကသွားတယ်လှဲသမားဟာဘာဖြစ်လဲဝင်ရိုးကျိုးပြီးတော့လမ်းမှာဒုက္ခရောက်တယ်ကိုသွားနေချအများသွားနေတဲ့လမ်းကြောင်းကြီးကမသွားပဲနဲ့လမ်းဖက်ထွက်ပြီးတော့မကောင်းတဲ့လမ်းကိုရွေးချယ်ပြီးတော့သွားလိုက်တဲ့လှဲသမားသည်လက်ဝင်ရိုးကျိုးပြီးတော့ဒုက္ခရောက်တယ်လို့ပဲဧဝံဓမ္မာအပက္ကမအဓမ္မမနုဝတ္တိယအများသူတော်ကောင်းတွေရှောက်လန်းတဲ့လမ်းကြောင်းကြီးကနေဖက်ထွက်ပြီးတော့ဘဝစာဝတ်နေရေးကိုအကြောင်းပြုပြီးမကောင်းမှုဒုစရိုက်တွေနဲ့အသက်မွေးတယ်နော်တဝပဲခီးကောင်းစားမှုအတွက်လုပ်တယ်လောကမှာရာဇဝမှုမကင်းတဲ့အလုပ်တွေနဲ့အသက်မွေးတယ်တရားဥပဒေတွေဖောက်ဖျက်ပြီးတော့ဖြတ်လန်းကစီးပွားရှားတယ်တရားဥပဒေပေါင်းတွင်းကနေပြီးတော့စီးပွားမရှားဓမ္မပေါင်းတွင်းကနေမသွားပဲနဲ့မဟုတ်တဲ့အလုပ်တွေနဲ့လုပ်တာဟာဒီလှဲသမားတွေဖြောင်းတန်းတဲ့လမ်းကိုမရွေးပဲနဲ့ခြိုက်ချင်းခလုတ်ရှိတဲ့လမ်းကြောင်းကနေစွတ်ပြီးမောင်းသလိုပဲဒုက္ခရောက်တယ်တဲ့အဲ့ဒါကိုမြတ်စွာဘုရားဟောတာဧဝံဓမ္မာအပက္ခမဓမ္မလမ်းကြောင်းကြီးကနေထွက်ခွာပြီးတော့အဓမ္မမနုဝတ္တိအဓမ္မလမ်းကြောင်းကိုရွေးချယ်ပြီးတော့ရှောက်ပြီးဆိုရင်နောက်ဘဝမရောက်သေးဘူးတဲ့မန္တောမစ္စုမုခံပတ္တောနောက်ဆုံးအချိန်ရောက်လာနောက်ဆုံးအချိန်ရောက်လာပြီသေရတော့မဲ့အချိန်ရောက်လာပြီဆိုလို့ရှိရင်ပဲအခိစိန်နောဝဇာယတိဝင်ရိုးကျိုးသွားတဲ့လှဲသမားရဲ့ကြံနိုင်မှုမျိုးဘာမှမတတ်နိုင်တော့ပဲနဲ့ဘဝခရီးမှာလက်နိုင်ချပြီးတော့ဆင်းရဲဒုက္ခနဲ့ကြုံတွေ့ရတယ်လို့မြတ်စွာဘုရားဒီသုတ်တံမှာဒီလိုဟောတယ်အဲ့တော့ကိုယ်အနေနဲ့ကရွေးချယ်ရမှာကိုယ့်အတွက်အကျိုးစီးပွားဖြစ်မဲ့အရာတွေကိုကြိုတင်စဉ်းစားပြီးတော့ဘဝခရီးအတွက်အဲ့ဒါကိုကြိုတင်ပြင်ငယ်စဉ်တုန်းကပညာရှာသလိုပဲဘဝမှာအသက်မဆုံးခင်ကျမ်းစာတွေကိုရွေးချယ်ဆိုတဲ့အခါစီးပွားဥစ္စာကိုရွေးပါလားယာတုခုံသိမ့်စီးစိမ်တွေကိုရွေးပါလားဆိုလို့ရှိရင်ဘလောက်ပဲချမ်းသာဘလောက်ပဲယာတုကြီးယာတုခုံသိမ့်စီးစိမ်ဆိုတာတခဏနော်ရေမျက်နှာပဲခဏတက်တသက်လည်းရ
ခဏသာတယ်မင်းစည်းစိမ်တောင်မှပဲရေဘွက်ပမာခဏသာတယ်တကယ်တခဏလေးလူတွေရဲ့ပိုင်ဆိုင်မှုဆိုတာဘယ်မှအဆုံးသတ်တော့သိဆုံးခြင်းမှအဆုံးသတ်တယ်ဘလောက်ပဲချမ်းသာကြွယ်ဝတဲ့လူတွေပဲဖြစ်ဖြစ်နော်စဉ်းစားကြည့်လိုက်ပဲလွန်ခဲ့တဲ့နှစ်ပေါင်း900ကဒီစကိုင်းမျိုးကြီးကိုတည်သွားတဲ့အသင်္ခရာစောယုံပဲဆိုတော့သူတည်သွားပြီသူထူထောင်သွားတဲ့မြို့ခုချိန်မှာသူပိုင်ဆိုင်မှုရှိသေးလားမရှိဘူးပိုင်ဆိုင်တော့အဲ့ဒါလို့ဘဝဆိုတာတခဏလူတိုင်းဟာပိုင်ဆိုင်မှုဆိုတာတိုင်းတာကန့်တတ်ခုရှိရာထူးကလည်းတိုင်းတာကန့်တတ်ရှိတယ်စီးပွားဥစ္စာပိုင်ဆိုင်မှုကလည်းအတိုင်းတာကန့်တတ်တစ်ခုရှိတယ်အဲ့ဒီအကန့်တတ်တဲ့ဘောင်ကိုကြော်ပြီးတော့သွားနိုင်တယ်လို့မရှိဘူးမျက်စိနှလုံးမိတ်လိုက်တာနဲ့တပြိုင်တည်းပိုင်ဆိုင်မှုတွေသွားပြီးတခုမှမရတော့ကားပိုင်ရင်လည်းကားပိုင်လို့မရတော့ဘူးအိမ်ပိုင်ရင်လည်းအိမ်ပိုင်လို့မရတော့ဘူးရက်လေစွန်ကျွေးပြီးလို့6ချက်လုံးရင်ဘုန်းကြီးတွေပြင်ပြီးတော့ကမွာနဲ့တော့မောင်းထုံနေတယ်နော်မပိုင်တော့တာသိချတယ်ဆိုတာပထမထိရှာသူပိုင်တဲ့ပစ္စည်းနေပါစေလို့ဘယ်သူမှမထားဘူးဘယ်သူမှမထားအဲ့တော့ပိုင်ဆိုင်မှုဆိုတာတိုင်းတာလေးတစ်ခုရတာအဲ့တော့စီစဉ်ဥစ္စာယာရုခုံသိမ်းဆိုတာတွေကအတိုင်းတာတစ်ခုရတာထားပြီးထာဝရလို့စိတ်ထဲမှာမမှတ်သားပဲနဲ့တခဏတာအတွက်တို့တွေတခဏကြုံတွေ့တဲ့အချိန်လေးမှသာလျှင်အသုံးချရမှာဖြစ်တယ်တို့အတွက်ထာဝရဆိုဒီမှာဓမ္မသာလျှင်ဖြစ်တယ်ပေါ့ကုသိုလ်ကာမပရတရား7ပါးသူတက်တာချင်းမှရှောင်းတယ်သူဥစ္စာခိုးခြင်းမှရှောင်းတယ်သူတော်ဘာသမယပြမခြင်းမှရှောင်းတယ်ဆိုတဲ့ကာတုစရိုက်ကရှောင်းတဲ့ကာတုစရိုက်3မျိုးဒိဗေပြောဘူးမနာဟုသာပြောတယ်ဂုံမတိုက်ဘူးလူတွေတင့်တဲ့အောင်သာလုပ်တယ်ဆယ်ရီတိုင်းထွာကျမ်းတဲ့စကားကိုမပြောဘူးရှင်ကျေးလိမ္မာစွာပြောတယ်ကောင်းကျိုးချမ်းသာကိုဖြစ်စည်းမဲ့စကားမျိုးကိုမပြောဘူးကောင်းကျိုးချမ်းသာကိုဖြစ်စီတဲ့စကားမျိုးသာပြောမယ်လို့ဆိုတဲ့ဝစီသူစရိုက်သူတော်ဘာသိစိန်ကိုရလို့မှုဖြင့်မကြံတွေးဘူးဆိုတဲ့အနာဘိစာသူတော်ဘာပြက်လို့ပျက်စီးတွေးတောကြံစီမှုမပြုဘူးဆိုတဲ့အပြာပါဒမေတ္တာအာဒေါသသမာဓိဋ္ဌိလို့ဆိုတဲ့ကံကံဤကျိုးလက်ခံယုံကြည်မှု responsibility ဟောကိုလို့ထာကိုနဲ့သာသဆိုင်နေဆိုတဲ့မှန်ကန်တဲ့အတွေးအမြင်အဲ့ဒါတွေကဓမ္မလမ်းကြောင်းတွေပဲအဲ့ဒီဓမ္မလမ်းကြောင်းကိုဖယ်ခွာပြီးတော့အဓမ္မလမ်းကြောင်းကနေပြီးတော့ရှောက်မယ်ဆိုလို့ရှိရင်တော့နောက်ဘဝခရီးကောင်းကျိုးချမ်းသာရမှာမဟုတ်ဘူးတဲ့ဒါကတေချာတဲ့ဆုံးမဩဝါဒဖြစ်တယ်ဒါကြောင့်နောက်ဘဝကောင်းစားရေးအတွက်ဆိုရင်ဓမ္မလမ်းကြောင်းအတိုင်းရှောက်လန်းကြရမှာဖြစ်တယ်သူစရိုက်လမ်းကြောင်းအတိုင်းရှောက်လန်းပြီးတတ္တာသီလသုဒ္ဓစာကပညာဆိုတဲ့ဒီကုသိုလ်၅မျိုးမိမိတို့ရင်းတဲ့နှလုံးထဲမှာခိုင်မာထားခြင်းအဖြစ်လာမယ့်အနာဂတ်ဘဝအတွက်ကြိုတင်ပြင်ဆင်ထားတဲ့အရာဖြစ်သည့်အတွက်ကြောင့်စိတ်အိတ်လက်အိတ်ဘဝခရီးကိုသွားနိုင်ပြီတွေ့ကြုံခံစားရမယ့်ဘဝဟာကိုယ့်အတွက်ဘာနဲ့ဥပမာတူလို့ဆိုမိတ်ဆွေတွေဆွေမျိုးသားချင်းတွေရဲ့သို့မဟုတ်ကိုပိုင်တဲ့နေရာတစ်ခုကိုခရီးထွက်ရတယ်လို့ပဲဒီတဲ့ကောင်းတဲ့နေရာတစ်ခုမိတ်ဆွေသင်္ကားတွေကကိုယ်ကိုကြိုးစုံမဲ့နေရာတစ်ခုကိုခရီးထွက်ရတယ်လို့ပဲဘဝခရီးဆိုတာသူ့အတွက်အပန်းမကြီးပဲနဲ့အပျော်ခရီးထွက်ရတဲ့ကတည်းကရှိမှဖြစ်လို့ဘဝခရီးအတွက်ကြိုတင်ခြင်းဆိုတာကိုလူတိုင်းလုပ်ကြရမှာဖြစ်တယ်ဒါကြောင့်တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့မြတ်ဗုဒ္ဓရဲ့ဆုံးမဩဝါဒအတိုင်းတို့တွေကဘဝခရီးအတွက်ကြိုတင်ပြင်ဆင်သောအဖြစ်ဒုစရိုက်တရားတို့ကိုရှောင်ရှားခြင်းသူစရိုက်လမ်းကြောင်းကရှောင်လန်းခြင်းတတ္တသီလသုဒ္ဓစာကပညာလို့ဆိုကုသိုလ်တရားတွေအခိုင်အမာကိုယ်တဏ္ဍာမှာရှိအောင်ကြိုးစားခြင်းဖြင့်သာလဲဘဝခရီးအတွက်တေချာရေရာမှုကိုရနိုင်တယ်ဆိုတာယုံကြည်လက်ခံပြီးကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း